Ahambadi Nibbana Pathyandena Tidharanena Daha Novinga Dila Tamadiyama Bandi Shempaya Ahambadi Nibbana Dukha Kade Kenya Yama Yane Bango Pathyandena Lula Dongda Doapche Tidharanena Udandaranange Sami Damandaranange Sami Dangandaranange Sami Tidharanagondombane Dahadu Dagawa Nawinga Dila Panadi Bada Adina Dana Abjamasriya Mudawada Dura Miraya Vigala Bhojana Nesa Gita Ausadayana Mahadayana Nyeda Daha Gadena Seda Da Asapshyado Kovado Dila Ramyaku Tamadiyama Kaunzwa Chendo Saudi Bai Shendaya Idame Bhonya Nibbanada Zayo Odu Irambonya Baga Tabata Dana Bazima Abamadina Tilantambadita. Tene Tadana Rodigrena Tongaya Shall say Nagu. Ludovara goza the great town donya, she said donku. Dodalin lazan koyeli. In a salie kula, Natoni said the coo. Dodalin la deasaka, Ausiaroye. We need to lobe deasaka. Tine bane miao bam. Siye miao pshetwa bam, no? Ye ne nge dan lu rode. Ra siye ni suyin. Dea ga ye jen mu chi la yam. A shi mi de ge lo lo de bogoa. Dea di de to te la de shi. Tiyan di de do de lo ho zin le do de bido, do bido ho ya. Yau yi miya ga tiyan do de mo ma shi yin, tiyan ho mu ga le so yo de. Tiyan mo lo, yau yi do ye, tiyan di de go le leo nyi tue, tu bien mi ho ya jin yao. Lubbe jen de yaro hoja na ja jinyo cha ma pya ba de tadi padana bhavana so de tadi patthan ne tadi padana bhavana tadi padan lan song lo so di tai tadi padana bhavana ma tadi padan lan song do lo kaun si ta pi ho ja me Paino hola gare de aria, the ribadane, the ribadana baunani, hola. The ribadan shigam dabu vibadaranyan lady, bo o. To vibadananyama. The ribadan lanzo do jao. Chiyame, atu yame, pamya yuyame, ayamolo. Tadi padana bhavana ma tadi padan lan song ko hoja na ja jinyo ja ya ma mo lo i tya ro mya ko ho mai pe do mu ka pa do pya chi poun do man sa kun do tan da ga buddha nu tadi pa mya cha me le o chi pi do phaya a yu yu tha Jaino do bhagava darana ya dhamma de de ti Bodo do bhagava bodhaya dhamma de de di
တော့ဘဂဝါကျွန်ုပ်တို့ဤကိုယ်ခွေရအာဒယာမိကိုယ်ရစမံဖြစ်သောဘုရားမြတ်စွာသည်တော့ဘဂဝါလူနဲ့မြန်မာတတဝဘုံတို့ဤဆရာတဆုဖြစ်တော်မူသောဘုရားမြတ်စွာသည်ဘုရောဒုက္ခသမုဒယံနိရောဓနှင့်မေကတ္တပြလေးသစ္စာကိုဆရာမကုတ္တယံမူညံတော်မြတ်ပြထိုးရင်သိမြင်တော်မူခဲ့ပါလေပြီဖျားရှိကိုယ်တက်ကမှာ ဖယားရှင်ကုန်ဖို့ကိုယွနေတဲ့အခါမှာယောဂီများကဖယားကိုအာယုံပြုပြီးတော့အာယုံယူထားပါဘုဒ္ဓဒုက္ခသမုဒယံနိရောဓနှင့်မေကတ္တပြလေးသစ္စာကိုဆရာမကုတ္တယံမူညံတော်မြတ်ပြထိုးတွင်ယသိမြင်တော်မူခဲ့လေပြီဘောဓာယကိုနလာဓာတုဓမ္မသတ္တဝါပေါ်ရှင်များဝိနေတို့ကို သေစာလေးရန်တရားမှာကိုသိနိုင်ပါသည်မြင်နိုင်ပါသည်ပွားများနိုင်ပါသည်ပယ်သိုက်နိုင်ပါသည်မျက်မှောက်ပြုနိုင်ပါစေရဲ့လို့ဟောပေါ်ညွန်ပြဆုံးမတဲ့ကိုနဲ့လာထောက်တယ်မှာသိပါနိုင်စေခြင်းအလို့ငါဓမ္မကတံမိညာဘုံညာနိဗ္ဗာန်ရောက်ကြုံတရားတော်မြတ်ပေါ်ကိုဒေသိတိဟောမိပေးတော်မူခဲ့ပါလေပြီ။ဓမ္မကဝန္တံမိမိကိုယ်တော်တိုင်သိသလိုတတ္တဝါတွေကိုထပ်ထပ်မြတ်သိပါနိုင်စေအလို့ငါဟောပေါ်ညွန်ပ
မယမကသဇာလေးတန်တရားမကိုသိလို့မြင်လို့မျက်မှောက်ပြုလို့ကြကုန်သောလာတော်သမီးတော်ဖရာတော်တော်တို့သည်နမောကာယဝစီမနောရှိလည်းယအင်းစလီညွှကြောလက်ဆောင်မှုကရှိခောဥညွှကြပါတော်သည်မြတ်စွာဘုရားဖေဟာဒုက္ခိတာဟောတာဒုက္ခမုဇ္ဇထဒုက္ခိတာကိုစိတ်နေပြကျမ်းမှာချမ်းသာခြင်းဒီဟောတာဖြစ်ကြပါသည်ဒုက္ခကိုစိတ်ရဲ့စိတ်ဆင်းရဲပေါင်းမှမုဇ္ဇတလုခင်းနေကြပါသည်လို့မေတ္တာလေးပို့လွတ်ပြီးတော့အရိယမုံမြတ်တာစွာထိုင်တရားဟောကြတရားနာယူကြတန်တောယောဘဂဝါဓမ္မထာယဓမ္မံတိတုသောဘဂဝါကျွန်ုပ်တို့ဤကိုးကွယ်အားတဆူဖြစ်တော်မူသောဘုရားမြတ်စွာဘုရားတန်တောမိမိရဲ့စိတ်စဉ်မှာราคะဒေါသမောဟစေအကုသိုလ်တရားဤချုပ်ငြိမ်းရုပ်သိမ်းတော်မူပါ၏တို့မြတ်စွာဘုရားရှင်ရဲ့ဉာဏ်တော်မှာပူလောင်စေတဲ့နှိစ္စစီအပ်တဲ့ရာဂအစရှိသောအကုသိုလ်တရားတွေကိုငြိမ်းအေးနေတယ်ဘုရားရှင်နှလုံးသားထဲမှာအကုသိုလ်ဆိုတာဘာအကုသိုလ်မှမရှိအကုသိုလ်ဒီသောအညစ်အကြေးတွေမရှိတဲ့တွေ့တာကြောင့်ကိုယ်အမှုရာတွေကလည်းယဉ်ကျေးတယ်။နောက်အမှုရာလည်းယဉ်ကျေးတယ်၊စိတ်အမှုရာလည်းယဉ်ကျေးတယ်။နော်။စိတ်ဒီဟူသောမနစိတ်အာယုံကညှဉ်းညံ့သိမ်မွေ့နေသောပုဂ္ဂိုလ်ဟာကိုယ်အမူအရာနဲ့နှုတ်အမူအရာလည်းပဲနူးညံ့သိမ့်မယ်။နော်။ကိုယ်အမူအရာနဲ့နှုတ်အမူအရာတွေနူးညံ့သိမ့်မယ်ခြင်းသည်စိတ်မှာကိလေသာဝေးကွာနေလို့ကင်းဝေးနေလို့ဟုတ်ကဲ့လား။ဘုရင်တို့တရားအားထုတ်နေတဲ့ယဟန်တော်များရောယောဂီသူတော်ကောင်းများရောခန္ဓာအစဉ်ကိုတတိတံပဲစဉ်ဉာဏ်ရှင်ပြီးကြောင်းကြလေးဆိုင်ပြီးထိုင်နေထိုင်နေစဉ်မှာလဲတတိညာကပ်ပြီးတော့ကြည်နေမယ်။ယန်းနေစဉ်မှာလဲတတိညာကပ်ပြီးကြည်နေမယ်။သွားနေစဉ်မှာလဲတတိနံကပ်ပြီးကြည်နေလျောင်းနေတဲ့အချိန်မှာလဲတတိညာကပ်ပြီးကြည်နေမယ်။မူရာတိုင်းမူရာတိုင်းမှာ
ကိုအမူအရာတို့ပေါ်မှာတတိညာကပြီးကြောင်းကြလေဆိုင်ပြီးကြည်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ရခြင်းသည်ဒီလင်သန့်ရှင်းပြီးနေတဲ့တွေ့တာကြောင့်အကုသိုလ်တရင်ကအခုငြိမ့်နေတယ်စိတ်မှာကိလေသာမရှိတော့ကာယကံနဲ့ပတ်သက်ပြီးချင်းချင်းတန်တန်မရှိဘူးနော်တန်တန်သောကာယကံဒီမရှိဘူးတန်တန်သောဝစီကံဒီပြောဆိုမှုမရှိဘူးအခုဒီတရားစကားနေနေတဲ့ယောဂီတွေပေါ့အသွာလာနေတဲ့နေ့တွေဟာချင်းချင်းတန်တန်အမှုရာတွေမဖြစ်ဘူးဘာဖြစ်လို့တော့စိတ်နူးညံ့နေလဲဘုရားရှင်ရဲ့အဆုံးအမနဲ့တွဲချီထားတဲ့တွဲတာကြောင့်စိတ်နူးညံ့တယ်နော်စိတ်ပိုင်းဆိုင်ရာနူးညံ့မှုနူးညံ့သိမွေးလို့ရှိရင်ရုပ်နဲ့ကိုယ်အမူအရာနဲ့နှုတ်မူအရာလည်းအလိုလိုငြိမ်းအေးပြီးဖြစ်သီးသထိမ့်စီရာမလိုတော့စိတ်တစ်ခုကိုသာထင်းသိမ့်ဖို့လို့နော်တရားစိတ်တစ်ခုထိန်အလုံးငြိမ်းလို့ပြောတာပေါ့တရားနဲ့တရားမတည့်ကြဘူးဆိုတာစိတ်ကိုမဆောင်စည်းကြလို့လင်းနဲ့မယားဖြစ်ဖြစ်သားနဲ့အမိဖြစ်ဖြစ်ညီနဲ့အကိုဖြစ်ဖြစ်မောင်နဲ့နှမဖြစ်ဖြစ်ညီကိုမောင်နှမဆွေမျိုးသားချင်းတငယ်ချင်းအပေါင်းအသင်းဖြစ်ဖြစ်ဘာလို့နူးညံ့ကြလဲအသင့်အင့်ဘာလို့သိမ့်ညံ့နေကြသလဲစိတ်ကလေးတွေစိတ်မှကြံတမ်းမှုမရှိတဲ့အတွက်တာကြောင့်နော်စိတ်စင်မှာဒေါသအာဃာတတွေမရှိဘူးလွန်ခဲ့တဲ့လောဘတွေလွန်ခဲ့တဲ့ဒေါသတွေလွန်ခဲ့တဲ့မောဟတွေမရှိတဲ့အတွက်တာကြောင့်ကိုယ်မူရတဲ့ဟာနူညံ့တင်ဝင်နေတယ်နောက်ပိုင်းဆံရလေးတွေဟာလည်းပဲနူညံ့တင်ဝင်နေတယ်တယောက်နဲ့တယောက်တို့နဲ့တို့တွေ့တဲ့အခါမှာကျေးဇူးရှင်လေးအဲ့ဒါပဲမြင်တာအော် तू ကငါ့အတွက်ကျေးဇူးရှင်ငါ့အတွက် तू ကကျေးဇူးရှင်ပဲသူ့အတွက်လည်းလည်းပဲကိုကကျေးဇူးရှင်ပဲတယောက်နဲ့တယောက်တအုံးနဲ့ဒီစိတ်တွေမထန်တော့ဘူးနော်တိုးကိုတို့မိပြီးကုသိုလ်တွေတိုးပါစေရမယ်အကုသိုလ်တွေမတိုးပါရဘူးအကုသိုလ်မဖြစ်စေရနော်တယောက်ကိုတယောက်ကြောင်းရင်ခံပြီးတော့ကုသိုလ်ဖြစ်စေရလေးတွေကိုပဲကုသိုလ်လုပ်တွေကိုလုပ်ရတယောက်ကကြမ်းရင်တယောက်ကချော့ကျိုးတပင်ကိုဆွဲဟိုဘက်ကဆွဲဒီဘက်ကဆွဲအားတာတဲ့ပုဂ္ဂိုလ်ကတော့နိုင်သွားနိုင်လဲချုံးပြရတဲ့ပုဂ္ဂိုလ်ကမကျေနပ်ဘူးနေရာဆိုတင်းနေလေးဆွဲကြည့်တင်းခဏအကုန်နေရာဆိုလို့ချထားလိုက်ဘာမှမရှိတပြေတနာမှမရှိနေရာဆိုတော့စိတ်တူကိုလို့ချထားလိုက်နော်ဒုနဲ့ဒုမတဲ့မသိမြတ်ဘူးတမျိုးနဲ့တမျိုးတယောက်နဲ့တယောက်တပေါင်းသင်းဒီတသိနဲ့တသိတစ်ဖွဲနဲ့တစ်ဖွဲမချင်းမနဲ့ဒီဖြစ်နေကြပြီဆိုရင်စိတ်တွေချမ်းသာနေကြတာကိုဟုတ်ကဲ့လားစိတ်ချမ်းရင်ရုပ်ချမ်းတယ်စိတ်ချမ်းရင်ဘာချမ်းလဲစိတ်သိမ်မွေးမှရုပ်သိမ်မွေးဟုတ်ကဲ့လားဘုရားစကားနာထောင်နေမယ်ဘုရားစာကြည့်တော့အရိယာသူတော်ကောင်းကြီးတို့ရဲ့အဆုံးအမတရားတော်မြတ်ခဏခဏနာယူမသားလို့သုံးသပ်ဆင်ခြင်ပြီးနေတဲ့ပုဂ္ဂိုလ်တွေကခေတ္တကျန်းသာမှုမဖြစ်ဘူးနည်းနည်းလေးကျန်းသာကျန်းရှင်တောင်မှဩငါဒီစိတ်ဟာမကောင်းတဲ့စိတ်ကိုကိုကိုလည်းပင်မနဲ့သူတော်ဘာကိုလည်းပင်မစေတယ်ကျန်းတဲ့အာယုံကလေက
ကျန်တဲ့တော့ကိုနှုတ်စိတ်တို့သည်မိမိကိုယ်ကိုလည်းပင်မစေတယ်။သူတစ်ပါးကိုလည်းပင်မစေတယ်။ဟုတ်ကဲ့လား။မိမိရဲ့သူတစ်ပါးနှုတ်သားလုံးကိုပင်မစင်းရဲစေတဲ့အတွက်တကြောင်ထိုးထိုးအာယုံတို့သည်အပြစ်ရှိတယ်။အကုသလသာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသဆိုတာလေ။အာဟုသလံအပြည့်ရှိတဲ့အာဟုသောဆိုတဲ့စိတ်သည်အာဟုသောအာယုံသည်သာဝိဇ္ဇာဘုံဒုက္ခဝိပါကလက္ခဏာပြည့်နေတဲ့ဘဝဖြစ်တဲ့မကောင်းသောအကျိုးကိုပေးခြင်းလက္ခဏာဖြစ်လာတဲ့ထိုအာယုံဟာမိမိမောင်းနေတဲ့ကျန်းတဲ့စိတ်အာယုံသည်တဲ့အပြည့်ဖြစ်လာတယ်လောဘလွန်ကဲ့ရင်အပြည့်မဟုတ်လားရိုးရိုးလောဘကအပြစ်မဟုတ်သေးဘူးနော်ရိုးရိုးတမန်လေးတွေရှိနေတဲ့အပြစ်ကဒါအပြစ်ကြီးလို့မဆိုရဘူးတေဦးနဲ့တူတရားတွေ့တဲ့ခါမှတရားနဲ့ချစ်ခင်ခြင်းနန်းနန်းနဲ့ပြောကြဆိုကြညီကြမောကြဒါအပြစ်လို့မဆိုရဘူးလွန်ခဲ့တဲ့လောဘဖြစ်လာမယ်ဝိသမလောဘဒေါသတွေကြမ်းတဲ့ဒေါသတွေဖြစ်လာမယ်မောဟတွေမာနတွေတက်လာပြီဆိုမကောင်းတော့ဘူးအဆင်မပြေတော့ဘူးဒါကြောင့်မလို့တွေ့တဲ့ခါမှတရားနဲ့တရားတွေ့တယ်အရှင်ပြောင်းပေါင်တင်းမထမ်းနဲ့စိတ်ကိုအမြဲတမ်းပြင်ဆင်တာတစ်ဖက်တဲ့ပုဂ္ဂိုလ်ကကျန်းတန်းနေတစ်ဖက်ကချော့ချပါသူကျန်းကျန်းတန်းစကားပြောရင်ကိုယ်ချော့ချော့ပေါ့ပြောဆော့ပြောမကျန်းနဲ့သူကျန်းကိုကျန်းရင်ပင်မန်းတယ်ပြစုပါမှန်လဲပင်မန်းမယ်သန္တရာမှန်လဲပင်မန်းလိမ့်မယ်အသက်ကြီးရင်ပိုပြီးတော့ပင်မန်းလာတယ်မာနမပြိုင်နဲ့ဒေါသကိုမပြိုင်နဲ့မောဟကိုမပြိုင်နဲ့ဒေါသမောဟမာမာနကိုမပြိုင်မပြိုင်နဲ့ကုသိုလ်ကိုပြိုင်ဒါနကုသိုလ်ကိုပြိုင်သီလကုသိုလ်ကိုပြိုင်တမာတိသတိပဋ္ဌာန်တရားတွေပွားပြီးတော့ပြိုင်ဝိပဿနာတရားတွေကိုပြိုင်ကောင်းဆုံးပြိုင်ဆိုင်ခြင်းသူတဏှာဤထိုင်နေငါနှစ်နာရီထိုင်မယ်သူတဏှာဤမှတ်နေငါနှစ်နာရီမှတ်မယ်သုံးနာရီမှတ်မယ်အဲ့ဒါလို့အဲ့ဒါကုသိုလ်ကိုပြန်ဆင်ကြည့်တယ်အကောင်းဆုံးပြန်ဆင်ခြင်းပညာသာသင်သားဘုရားတော်ပြန်ကြလာဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဟာသာတယ်ဉာဏ်ကောင်းတဲ့ဘုရားခဏဆိုကြည့်ရဉာဏ်နေတဲ့ပုဂ္ဂိုလ်တွေကဉာဏ်အားနေတဲ့ပုဂ္ဂိုလ်တွေကြတော့ချစ်လို့မမိနိုင်ဘုန်းကြီးတို့ကဉာဏ်ထိုင်တယ်ဉာဏ်အားနေတယ်သို့တော့ဝရိယရှိသူများရရရမယ်သူတဏှာကြီးဖတ်လို့မရချင်းကိုသုံးလာကြီးဖတ်မယ်ခါတယ်ညတယ်မအိပ်ပဖတ်တာအဲ့တော့မှခေါင်းသီးခေါင်းမှခေါင်းအုံးဝမအောင်ဘူးအုံးသီးကိုခေါင်းအောင်တယ်အုံးသီးလေးခေါင်းကတရီးပဲအိပ်ထားကုန်ဒါအိပ်စားပြီးတော့ဒိုင်းတော့တရီးနုလို့ဟိုဘက်လှင့်လို့ဆိုဒိန်းနေပြုတ်ကြအုံးသီးခေါင်းကပြုတ်ကြခေါင်းပြုတ်ကြထထိုင်ပြီးစာကျက်ငါစာရရမယ်မိုးလင်းငါစာရမယ်ငါစာပြန်ရမယ်ဘယ်နှစ်ပုတ်ပြန်မလဲငါတနေ့ငါးပုတ်ပြန်တယ်ဒီနေ့ခုနှစ်ပုတ်ပြန်တယ်ငါခုနှစ်ပုတ်ရနိုင်အောင်ငါစူးစမ်းမယ်ညနေရမရကိုရမရအောင်ငါလုပ်မယ်ဘုရင်တို့ကဝိရိယရှိဝိရိယရှိအလုပ်တို့လုပ်တော့မယ်ဆိုရင်လုပ်ကုန်တော့မယ်သွားမယ်သွားမယ်ဘယ်တော့မှနောက်မဆုတ်ဘူးနောက်ဆုတ်တဲ့စိတ်တွေမရှိလုံရင်နဲ့သေပြီးတရားမိုက်တရားမိုက်ရင်နဲ့သေပြီးစင်ကကိုတို့အလုံးလုံးကြီးနဲ့ငါလောကကြီးစွန့်နိုင်မယ်နောက်ခိုင်းသွားပြီးစင်ဘယ်တော့မှငါတော့မဆုတ်ဘူးငါထူးရမယ်ထူးထူးမထူးယူဒါပဲဒီစိတ်တည်းကခုလည်းအမြဲတမ်းရှိဒီစိတ်တည်းအမြဲတမ်းမခံကျင်တဲ့စိတ်တည်းအမြဲတမ်းရှိတယ်တရားနဲ့ပတ်သက်ပြီးဘယ်တော့မှမခံကျင်ဘူးကိုယ်တို့လုံးနဲ့ပတ်သက်ပြီးဘယ်တော့မှမခံကျင်တဲ့စိတ်ဘယ်တော့မခံဘူးငါအလုပ်လုပ်မယ်သူတို့ကဗဇက်ကပြောနေတာငါအလုပ်လုပ်ရအပြောသမားနဲ့အလုသမားဆိုတာတယောက်တည်းရှားပဲเนาะအပြောသမားတို့ဒီအကျိုးပေးမကောင်းဘူးအလုသမားကအကျိုးပေးကောင်းအလုဆိုတာကံကံဆိုတာအလုကောင်းမှကံကောင်းတာကိုအလုကောင်းမှကံကောင်းတယ်အလုမကောင်းရင်ကံမကောင်းဘူးကံအကျိုးပေးမကောင်းဘူးလူတယောက်အကျိုးပေးကောင်းနေလိုက်တာဆိုရင်အလုကောင်းလို့သူအကျောင်းနေသေးကောင်းနေကောင်းထားတာဟုတ်ကဲ့လား
သူမတူအောင်စူးစမ်းအားထုတ်နေတဲ့ပုဂ္ဂိုလ်ကသူမတူတဲ့အတ္တိတို့ဉာဏ်တို့ကိုပေါ်လွင်လာတာပေါ့ယောဂီတို့ရဲ့သူလိုငါလိုနေသူလိုငါလိုဖြစ်မှာသူမဲထိုင်ထိုင်သူမဲထားထားသူမဲသွားသွားလားသူမဲနေအဲ့လိုတွေတာမာမဲသူတို့ပဲသူလိုငါလိုဖြစ်နေမှာပေါ့အဲ့ဒါလိုမထမ်းပါပဲနဲ့ဒရဇတ်မိမိကမ္မထအာယုန်လေးပေါ်မှာထိုးထွင်းဉာဏ်တို့ဖြင့်အခက်ခက်ပြီးစူးစမ်းပွားမယ်အားထုတ်မယ်ဆိုရင်ယောဂီပုဂ္ဂိုလ်ဟာတချင်ချင်းလေးတွေမှာရည်ရွယ်ချက်ပန်းနံကိုရောက်ကိုရောက်သွားမှာရည်ရွယ်ချက်ပန်းနံကိုရောက်ကိုရောက်သွားမှာဘာဖြစ်လို့လို့ကိုရည်ရွယ်ထားတဲ့လောကတေချာကိုဆုံးဖြတ်ချက်ကိုရောက်အောင်သွားရမယ်နာထူးခြားတဲ့အတ္တိဉာဏ်တို့ရာကိုရမယ်ရစီရမယ်အဲ့ဒီပုဂ္ဂိုလ်ဒီကိုဖြစ်ခြင်းနဲ့လမ်းမကိုမရောက်မရှင်းတရဇတ်ကြိုးစားနေရမယ်ကိုဖြစ်ခြင်းတာကိုရကျင်တာကိုဒီနေ့မကနူးညံ့တဲ့စကားလုံးပြောမဲ့သူကိုအပေတကားပိတ်ရှင်အပေတကားပိတ်ရှင်အပေတကားပိတ်တဲ့အကျင့်ကိုကျင့်ရတယ်ယောဂီကနော်အပေတကပိတ်တဲ့တရားဒီနာအပေတကပိတ်တဲ့ပိတ်တဲ့တရားဒီကျင့်ဒါဆိုရင်တရှိမှာအပေတကပိတ်တဲ့သီလဉာဏ်တို့ပေါ်လွင်သွားမှာပေါ့ဘယ်သူမှပြုမိမိမှုလေမိမိရဲ့စိတ်ဓာတ်ဟာအထက်တန်းကြတဲ့စိတ်ဓာတ်တွေရှိနေတဲ့ပုဂ္ဂိုလ်ဒီအကျိုးပေးကလည်းအထက်တန်းကြတယ်များအောက်တန်းကြတဲ့အလုပ်တွေလုပ်နေမယ်ဆိုရင်အကျိုးပေးကလည်းအောက်တန်းကြတယ်နားလေရလားကိုအလုံးလုံးနေတဲ့အလုတ်ကအထက်တန်းကျတဲ့အလုတ်ဖြစ်ရဒါအကျိုးပေးကအထက်တန်းကျမှာအောက်ကျနောက်ကျစိတ်တွေမရှိရဘူးအောက်တန်းကျတဲ့စိတ်တွေကိုမရှိရမမွေးဘူးအိုးကဖြစ်ရမှာရအောင်လုပ်မယ်သူကြတဲ့တိတုညာလို့ပေါ်လွင်စီရမယ်အဲ့ဒါအထက်တန်းကျတဲ့စိတ်လို့ခေါ်သူစိတ်ကောင်းစေနာကောင်းတော်သည်သောပုဂ္ဂိုလ်ရဲ့ဘဝကိုနံပါတ်တဲ့နှလုံးသားကိုနူးညံ့စေတယ်ဓမ္မရတပေါ်လွင်မှာကိုဓမ္မရတဆိုတာတရားအယတာပေါ်လွင်သွားချတာခန္ဓာတကယ်လုံးဉာဏ်နဲ့ကြည်တိုင်းကြည်တိုင်းမှာညည်းတဲ့ဓာတ်ဒီအမြဲတမ်းဖြစ်နေတယ်စိတ်ကလေးတွေနူးညံ့သိမွေ့နေတယ်ဆိုရင်ထိုပုဂ္ဂိုလ်ဟာအာယုံယူမှန်နေတယ်စိတ်ကြမ်းနေတယ်ဘို့လို့မြင်လဲမျက်ဆောင်ထိုးဒီလို့မြင်လဲမျက်ဆောင်ထိုးသူ့အေးဆိုင်စရာလိုလို့လားအဲဒီကောင်ဘာမှအေးဆိုင်စရာမလိုငါပညာရရှိရင်ဘလောက်ငါပါပါရှိအဲ့ဒီမာနကအယုဆိုးစီတတ်ဒေါသမာနတရားဒီဘဝမှာအယုဆိုးစီတတ်အဲ့ဒီဒေါသမာမနကြီးတဲ့ပုဂ္ဂိုလ်တို့ဒီအသက်အရွယ်ကြီးလာလို့ရှိရင်နောင်တဖြစ်လာတယ်။နောင်တဖြစ်လာတယ်။ငါဘယ်လိုနေမိတာမှားသွားပြီ။တခုခုလွန်ကဲသွားတော့မှနောင်တဖြစ်ပြီဆိုရင်ထိုနောင်တကပြင်လို့မရတဲ့နောင်တလေ။ဒီချိန်မှာပြင်လို့ရတဲ့နောင်တပြုတ်ပြင်လို့ရသေးတဲ့နောင်တအဲ့တော့မိမိစိတ်ပိုင်းဆိုင်ရာလေးတွေကိုမပြုတ်ပြင်းပါဘဲနဲ့ဒေါသအာဃာတမာမနတွေထောင်လွှမ်းနေတဲ့ပုဂ္ဂိုလ်ယဟန်ဖြစ်စေလူဖြစ်စေမြည်သည့်ပုဂ္ဂိုလ်မဆိုးအကျိုးပေးအောက်တန်ကြတတ်တယ်စိတ်ကလေးကိုရှည်သုပ်ပစုမွေဆွဲကြိုးကဲ့သို့စိတ်ကိုနူးညံ့အောင်ဖယားအဆုံးမတွေနာယူဖယားအဆုံးမတွေကိုကျင့်သုံးပြီဘယ်သူနဲ့ပဲတွေ့ရမိတ်ဆွေပဲဖြစ်ရန်သူမရှိဘူးဟုတ်ကဲ့လားကိုမရန်သူမရှိဘူးအကုန်မိတ်ဆွေတွေကြီးပဲတွေ့တဲ့ပုဂ္ဂိုလ်တွေမိတ်ဆွေကောင်းမိကောင်းဆွေကောင်းတွေကြီးပဲမိတ်ဆွေကောင်းလည်းနိဗ္ဗာန်ဝင်မို့လားတွေ့တဲ့ပုဂ္ဂိုလ်တွေမိမိတွေကလျာဏမိတ်တံမတာတွေကြီးပဲကိုသူကောင်းမှုနဲ့ပတ်သက်ပြီးအများတန်းတိုက်တော်နေကိုသူစိတ်လေးတွေအများတန်းညှို့နေတဲ့အခါကိုပဝန်းရှင်ကိုလည်းပဲသူကုသိုလ်လေးကူးယူစေခြင်းနဲ့ဟုတ်တယ်လားကို
ကိုဘဝဉာဏ်တွေကိုစကားတွေပြောဆိုတဲ့ကနူးနူးညံ့ညံ့လေးချောချောပေါ်ပေါ်ကလေးကျန်တဲ့နဲ့အတုံးလုံးတွေမတုံးတော့ဘူးချော့လာချောချောပေါ်ပေါ်ပြောလာတယ်တယောက်နဲ့တယောက်မချမ်းဘာဖြစ်လို့လဲဆိုနှုတ်ဆူဆူတဘာကိုမိမိတဏ္ဍာထဲမှာနူးညံ့တင်မွေးတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာအဆွေခွင်မွန်းနေအများကြီးရှိကျန်းန်းတဲ့ပုဂ္ဂိုလ်ကဆွေခင်မမရှိနော်ဖရုတ်တော်အပမတ္တကပြရပါသောဘုံမိတ်တော်တဏိတိဆရာတော်ဖရုတ်တော်အပမတ္တကကျန်းကျန်းတန်းနဲ့ကိုမူရကျန်းန်းနေမှာနှုတ်မူရကျန်းန်းနေစိတ်မူရကျန်းန်းနေမှာဆိုရင်ကိုနာမလူမရှိတော့ဘူးလူမလာတော့နော်ကျန်းန်းနေရင်လင်းနဲ့လည်းမတက်မရနဲ့လည်းမတက်တာသီနဲ့မတက်ကျန်းန်းနေရဟန်းတန်ဃာတော်တွေတပည့်တော်ဝါကဒီနဲ့မတက်နော်ကျန်းန်းနေဆရာသမားဟာတပည့်ကောင်းတွေမလာဘူးအနားမကောက်သူကျန်းန်းနေကြောက်တယ်သူကျန်းန်းတို့မူရကိုကြောက်တယ်ကြောက်လို့အနားမကတ်တော့သူနဲ့ကမိလို့ရှိစကားပြောရမှာသူကျန်းတဲ့နဲ့စကားလုံးညကိုအကုသဖြစ်မယ်ဟုတ်ကဲ့လားပဝဉ္ဇအကုသဖြစ်မယ်အကုသဖြစ်မဲ့ပုဂ္ဂိုလ်ကိုဖော်မပြတော့နှုတ်ကျန်းတဲ့ပုဂ္ဂိုလ်လူကြောက်တယ်ကျန်းတဲ့အမူအရာရှိတဲ့ပုဂ္ဂိုလ်ကိုလူကြောက်တယ်နော်အပေါင်းအသင်းတွေကြောက်တယ်ဇနီးမယားသမီးသားလင်သားတွေကြောက်တပည့်တော်ဝါကတွေကြောက်တယ်ဇဂရမတွေကြောက်တယ်ပေါ့နှုတ်ကျန်းရင်သိမ်မွေးတဲ့ပုံကိုယ်တွေကြပြန်တော့မကြောက်ဘူးစကားပြောတဲ့အခါမှာပြရဝါသောဘဟုမိတ်တော်ကိုပြရဝါသောချုံမြတ်သောစကားလုံးကိုပြောဆိုတတ်သောပုဂ္ဂိုလ်သည်ဟောပြရဝါသောနုညံ့သိမ်မွေးသောစကားလုံးကိုပြောဆိုနေမဲ့နုညံ့သိမ်မွေးသောခုံမူရနှုံမွေးနုညံ့သိမ်မွေးသောစိတ်မွေးတော့ကိုနှုံမူရတို့ကိုအသုံးပြုပြီးတော့နေတဲ့ပုဂ္ဂိုလ်တွေဘုံမိကောအဆွေကမွန်နေပေါ်ဤမိတ်ဆွေသင်ငါနေပေါ်လာတယ်ကိုရဲ့မိသားစုကကိုကိုကိုရှိခင်လာတဲ့တရှင်နှုံးကမုန်းတီးနေတဲ့နုညံ့သိမ်မွေးတဲ့အမူအရာတွေပြုတ်လို့လာတဲ့တုဒ္တကြောင့်ကိုမိသားစုကကိုရှိခင်လာကျင်နာလာတဲ့မြန်နှုံးလာတဲ့ကိုကိုစောင့်ချောက်လာနော်အဲ့ဒါမိမိရဲ့အပြုတ်အမူအရာရဲ့တတိသဘောပေါက်ရဲ့လားတရားတစ်ခုတည်းကိုထာယုံနဲ့မပြီးဘူးတို့မြတ်စွာဘုရားရှင်ကဒီမင်္ဂလတော38ပြာမင်္ဂလာတရားတော်မြတ်ကိုဟောမင်းတဲ့နတ်သားက၆ထားတယ်တပည့်တော်တို့သည်တဲ့မင်္ဂလာတရားတော်နဲ့မှရှားပွေလာခဲ့တာ၁၂နှစ်တောင်ကြာခဲ့နားလဲမနာရသေးပါကျင့်လဲကျင့်သုံးခွင့်မရသေးပါဘုရားထိုတရားကိုဘုရားရှင်မှတပါမြည်သည့်ပုဂ္ဂိုလ်တယောက်မှဟောနိုင်မဲ့ပုဂ္ဂိုလ်မရှိဘူးလို့ထင်ပါတယ်ဒါဆိုဘုရားမင်္ဂလာတရားတော်မြတ်ကိုဟောမင်းတော်မူပါလို့အညတရဒေဝတာအဘိကရတ္တိယဘိကနာဝန္နကေဝလကမ္မဇေရဝန္နဩပသိတ္တဝါညတကောင်ယံကာလမှာအမှန်ကတကောင်ယံကာလဆိုရင်နတ်သားမတိချသောနတ်သားတယောက်လို့စာကဆိုတယ်ညသားဖြင့်တကြောင်တကောင်ယံကာလမှာရောက်လာလေရှိတာကတကြံမင်းသာကိုယောင်ကောင်တောက်ပါသောဇေရဝန္ကြောင့်လည်းတော့လင်းထင်ဖရာရဲ့ကိုယောင်ကောင်ရဲ့ကြောင်ကြီးတော်ရဲ့နတ်သားရဲ့ကိုယောင်ကောင်ရဲ့တောက်ပါပြီဖရာကိုလာပြီးတော့အရှင်ရမြောင်များစွာတို့ဖြင့်ဘုရားကိုလောင်းလျှောက်ထားပေးပါတယ်ဘုရားကအာသေဝရန္တဗာလနာအဲ့ကစဟောတာလူမိုက်တကောဖော်မလုံးနဲ့လူမိုက်ဆိုတာဟာနှစ်မျိုးအပြင်မှာရှိတဲ့လူမိုက်အတွင်းတဏ္ဍာမှာရှိတဲ့လူမိုက်နှစ်မျိုးအပြင်မှာရှိတဲ့မိမိတို့စီးပွားရေးလူမှုရေးစသဖြင့်အဆင်မပြေအောင်ဒုက္ခပေးတဲ့ပုဂ္ဂိုလ်ဟာအပြင်ကလူမိုက်ကိုယ့်ရဲ့တဏ္ဍန်ထဲမှာကုသိုလ်စိတ်ကိုဖြစ်စည်းတယ်ကုသိုလ်မလုပ်ရှင်းအောင်ဟုတ်လားလောဘဒေါသမောဟဆိုတဲ့အဲ့ဒါဟာလူမိုက်အတွင်းလူမိုက်နော်လောဘကိုအာလောဘနဲ့နေယူရတယ်လို့ဒေါသကိုအာဒေါသနဲ့နေယူရတယ်မောဟကိုအာမောဟနဲ့နေယူရတယ်အနိုင်မယူဘူးလို့ဆိုရင်ထိုပုဂ္ဂိုလ်
လို့တော့နဲ့မနိုင်ဘူးဆိုရင်ဒီဘုက္ခုသူကြောက်တယ်ဘဝမှာရေမောရတတ်တယ်နော်ဒါကမြတ်စွာဘုရားရှင်ကစိတ်တသဓမ္မထောတာတုလို့ဆုံးမခိုင်းစေတသဘောဒီဒီအာယုမန္တမြတ်တွေကိုလောဘဒေါသမောဟအာယုတို့ကိုဖြစ်ထွန်းစေတတ်သောအာဂုသောစိတ်ကိုဓမ္မထောယဉ်ကျေးအောင်သုံးဆုံးမနိုင်နိုင်ခြင်းသည်သာတုကောင်း၏ဉာဏ်နဲ့စိတ်ကလေးကိုသင်မွေးအောင်ဆုံးမနိုင်သောပုဂ္ဂိုလ်သည်ချမ်းသာတယ်အဲဒါအလုံးနားလဲတယ်နော်ဉာဏ်နဲ့သောစိတ်ကလေးကိုယဉ်ကျေးအောင်ဆုံးမနိုင်ခြင်းသည်ချမ်းသာတယ်စေရင်ကြည်သိမ်ဝေးလာပြီဆိုရင်ကာယကံလည်းရင်ကြည်သိမ်ဝေးလာတယ်ဝစီကံလည်းတင်ကြည်သိမ်ဝေးလာတယ်ကာယကံဝစီကံမနောကံတို့သိမ်ဝေးရင်ကြည်ပြီးတော့နေတဲ့ပုဂ္ဂိုလ်သည်မိကောင်းဆွေကောင်းတွေမိဝဲခွင့်ရလာတယ်အဲ့ဒီမိဆွေကောင်းမိကောင်းဆွေကောင်းဆွေကောင်းကိုမိဝဲခွင့်ရတဲ့ပုဂ္ဂိုလ်တို့သည်သီလသမာဓိပညာတရားကိုကျင့်သုံးလာတယ်မဖြစ်ဘောသီလသီလသမာဓိပညာတွေဖြစ်လာတယ်ဖြစ်ပေါ်ပြီးတော့သီလသမာဓိပညာတွေတိုးဝက်တိုးပွားလာတယ်မဖြစ်လို့တော့စိတ်မှဒီစိတ်ကကုသိုလ်ရင်နှံတို့ဖြင့်ထုံမွန်းထားသောစိတ်ဖြစ်နေလို့ကုသိုလ်ရင်နှံတို့ဖြင့်ထုံမွန်းထားတဲ့စိတ်ကိုယ်တို့ဓာတ္တတိတို့ဖြင့်အမျက်မပြတ်တွေ့ထိတတ်တဲ့စိတ်လောဘတွေညင်းတဲ့ကုသိုလ်စိတ်ဒေါသတွေညင်းတဲ့ကုသိုလ်စိတ်မောဟတွေညင်းတဲ့ကုသိုလ်စိတ်မာမနကင်းတဲ့ကုသိုလ်စိတ်ထိုကုသိုလ်အာယုံလေးတွေဖယားဆုံးမဒီပေါ်မှာမြဲတမ်းတွေ့ထိတဲ့ကုသိုလ်စိတ်လေးထိုတို့ကုသိုလ်စိတ်ကလေးတို့ဖြင့်တွေ့ကြည့်လေရှိတဲ့ပုဂ္ဂိုလ်ဟာခန္ဓာအနေထားကြည့်ကြည်လင်နေတယ်အယွေမရင်ကျက်ဘူးအယွေတင်တယ်နော်သူကြည့်ရင်အမြဲတမ်းရှင်လန်းနေတယ်ကြည်ရှင်နေတယ်ဒါဖြစ်လို့တော့မိမိစိတ်ဟာဖယားရှင်အဆုံးမတို့ဖြင့်တွေ့ထိထားလို့ဟုတ်ကဲ့လားဖယားစကားကိုနားထောင်ထားလို့ဒါဆိုဖယားရှင်ဆုံးမသောတရားတော်အတိုင်းလိုက်နာကျင့်သုံးခွင့်ရထားသောပုဂ္ဂိုလ်သည်ချမ်းသာသောနေရာတည်းချမ်းသာသောအရာတည်းချမ်းသာစွာစာသုံးရပါသည်ဟောဖေယဇာတိသာရိယသူတော်ကောင်းကြီးများရဲ့ဆုံးမတဲ့တရားတော်မြတ်တို့ကိုမလိုက်မနာမခြင်းမကြမှာမတုတ်တဲ့ပုဂ္ဂိုလ်တွေကြပြန်တော့စိတ်ကြံတဲ့ယင်ယုတ်နဲ့ကြံတယ်နှုတ်လက်ကြံတယ်သဘောပေါက်တယ်နော်လူနဲ့မတည့်ဘူးပဝန်းရှင်နဲ့တည့်အောင်မနေတတ်ဘူးဒါသူတစ်ပါးအပြစ်မို့ကို့အပြစ်ကိုမကောင်းဘူးသူတစ်ပါးကိုမထူချမ်းနဲ့ဟာ तू ကဘာလို့နေလို့ညာလို့နေသူမကောင်းလို့ဘာဖြစ်တာဘသူကြောင့်ဘာဖြစ်တာစသည်စသည်ရမယ်သူတစ်ပါးကိုပဲမထိုးချနဲ့ဘသူကောင်းကောင်းမကောင်းကောင်းကိုကောင်းမလို့လေသူတော်ကောင်းဆိုတာသူတော်မှကိုကောင်းတာမဟုတ်သူတော်တော်မတော်တော့ကိုကောင်းမလို့လေဟုတ်ကဲ့လားသူဘယ်လိုစာရိတ္တနဲ့ပစ္စည်းနေပဲစီကိုမပစ္စည်းစီနဲ့အတွေ့အကြုံလေးတစ်ခုပေါ့တပည့်မလေးတယောက်အိမ်တော်ကြီးမသားရဖြစ်နေသူအမျိုးသားကခဏခဏဖောက်ပြန်ချင်းချင်းမကွင်းတော့မချင်းကွာတော့မချင်းပြဒနာဖြစ်တော့မချင်းမအိမ်ဒီမှာခွဲချတော့အဲ့ဒါဘုန်းကြီးကလည်းကိုရင်းနှီးနေတယ်ကိုရဟန်းတက္ကမလေးဆိုတော့သင်ဘာလို့မြည်လေကြာနေရတာလဲဘုံရမတန်ဘုံမတပိမလိမ္မာဘူးဘယ်လိုကမလို့ဘယ်လိုသူများမလိမ္မာကိုပဲမင်းအပြစ်ပုံမချနဲ့နေတော့လေးမရဲလားနေယောက်ျားပေါ်မှာနေအလိုလိုက်ရလားညီယောက်ျားအလိုရှိတာနဲ့ပြုပြင်ပေးရလားစောင့်ချောက်ပေးရလားနံပါတ်တဲ့အစားတော့နဲ့ပဲတဲ့
ကိုကြိုက်တဲ့ကိုယောက်ျားကြိုက်တဲ့အစားအစာတွေနဲ့ရှည်ကျွေးသလားအဝတ်အစားနဲ့ပတ်သက်ပြီးပြုပြင်ပွဲချမ်းပေးရလားသူကြိုက်တာလေးတွေငငယ်လေးကပေါင်းလာတဲ့နှစ်ပေါင်း30ကျော်လာပြီပြီဒါမင်းမကောင်းလို့သူကအပြတ်မချမ်းနဲ့တို့တော့သူမကောင်းတာလည်းမကောင်းရှိကျိုးရှိရှိနဲ့လန်ထားကျိုးရှိရှိနဲ့လန်ထားတို့တော့ကိုကအမြဲတမ်းသူ့ဘက်ကရက်တီထားသူ့အပြတ်မမြင်နဲ့တရှင်းချင်းမှကို့ရင်ွယ်နေတဲ့ကိုသူရောက်လာပြီဆိုးတဲ့နွားကိုကျိုးရှိရှိတာနဲ့ရှီတောင်ထားတော့ဒီနွားဟာဟိုလဲဒီလဲဟိုယုံကံဒီယုံကံကျိုးပတ်ဖို့များလို့ရှိရင်ငုတ်တိုင်မှာကျိုးရီယာပတ်ပြီးနောက်ဆုံးထိုနွားဟာငုတ်တိုင်မှာကပ်ပြီးနေတဲ့တွေ့တာကြောင့်ယုံလို့မရဘူးအဲ့ဒါလို့ပဲကျန်းတန်းတဲ့နွားကိုကျိုးရှိရှိနဲ့လန်ထားတယ်လို့ငုတ်တိုင်အဲ့ဒါလို့မိမိရဲ့ဇာတ်ကျန်းတဲ့ပုဂ္ဂိုလ်ကိုကခက်ချီချီစိတ်ချီချီထားပြီးစောင့်စီပြီအဲ့ဒါမရလင်မှာသူစီတာဆိုတယ်မင်းတို့မယံလိန်မှာလင်ချမ်းသာမယားကောင်းလျင်နိဗ္ဗာန်ဝင်လင်ကောင်းမယံနိဗ္ဗာန်သွားအဲ့ဒီစကလုံးနဲ့ပဲလောကအကြောင်းလေးဒီပေါ့ဒီဝိပဿနာတရားလေးမှာတကယ်မို့တခါလျင်ကြလောကအကြောင်းလေးကိုလည်းပြောရတယ်ဘာဖြစ်လို့လဲသူတို့တည်တည်မဖြစ်လာတဲ့အခါမှာနှစ်ယောက်ပေါ့အကြောင်းရင်းခံပြီးကုသိုလ်စီတွေသူပွားကြလိမ့်မယ်ဒီလိုမှမဟုတ်ဘူးဆိုရင်တယောက်နဲ့တစ်ပြက်နှစ်ပြက်နှောင်တာဖြစ်ပြီးတော့ကွက်ကွာသွားပြီးတော့မှဟာဗာလိညာလေးဖြစ်ပြီးတော့မြေစလေးလည်းဖြစ်နေမှာဆိုဘယ်ကောင်းတော့မှာလို့တယောက်နဲ့တယောက်သိမြအောင်နည်းကိုလိမ်မအောင်နည်းကိုစိတ်ကိုမကြမ်းနဲ့မင်းတို့ကကြမ်းတယ်မင်းတို့ကမာနလည်းကြီးတယ်သူ့ကိုပြက်ပြောတယ်မင်းတို့မိကလေးတွေကမာနကြီးတယ်ငါဘွဲဒီကြီးတယ်ငါကစီးပွားရေးလုပ်ငန်းဒီမှာငါအလုပ်လုပ်တာပဲဆိုပြီးတော့မြို့သားလူတွေကစီးပွားရေးလုပ်ငန်းကိုမလုပ်ဘူးနေကောကောပတ်တအပ်ထားတာပဲ။နေရစီးပွားလုပ်တယ်လုပ်တယ်ဆိုပြီးတော့ကိုကိုဘုံမမြင်နဲ့အမနာမကြီးနဲ့ဒေါသအာဃာတတွေမထမ်းနဲ့အဲဒီတော့မှသူကကိုကိုဖုတ်တယ်ဗျာ။ဖုံပြောသလိုတပြီးတော့ကျန်တယ်ဗျာ။သူ့ဘောမှာခက်ချမ်းချမ်းကင်တယ်။ပထမတော့ချော့ချော့ကင်ကိုချမ်းချမ်းကင်ချမ်းချမ်းကင်လေးပို့ဆိုးလာ။အေးကျန်းရင်ပြတ်ဖို့ပဲချီ။တယောက်နဲ့တော့ကျိုးတယ်လို့ပင်ဆွဲရင်ပြတ်ဖို့ပဲချီ။ပြတ်ရင်ကိုလည်းမကောင်းသူလည်းမကောင်းအဲ့ဒါလို့မဖြစ်ရဘူးဟုတ်ဒေါသအာဃာတလည်းတွေ့လိုက်တာရှင်သူစကားမပြောပြင်ကိုပြောလိုက်ကိုဆွဲပါဗာမြတ်လူအပ်တယ်ဗာလေးပြည်လိုက်အနိကစီစုစောင့်ချောက်အောင်ပြီးတော့ကိုမစောင့်ချောက်မဲ့တောင်းကိုတော်ဝါချီအဲ့ဒီရှင်ဟာစပြီးသူဟာစိတ်ကိုပြောင်းလဲရင်ပြောင်းလဲသူမကြမ်းတော့မြို့သားဘဝလည်းမကြမ်းတော့နောက်ခမာလေးကိုလည်းအများကြီးအလေးထားတယ်နောက်ဆုံးမှာကိုရင်ဝင်တဲ့ကိုသူရောက်လာပြေတနာကြီးကြီးဖြစ်ပြီးနောက်ဆုံးမှာအဲတော့ခွဲတော့မဲ့တန်ဖြစ်သွားအလေးကလည်းသုံးကောင်းချီဒါပေမဲ့ကိုရဲ့ဆုံးမလိုက်တဲ့ဘယ်ဟာဆုံးမဒီလိုရှိမိမိစိတ်လေးကိုကျန်းတဲ့နဲ့ကိုတွင်းစိတ်ကိုအာဒီဝရဏဗလနာလူမိုက်ကိုလူမိုက်စိတ်ကိုမှဖော်မလို့နဲ့ပန္တိတာနိစ္စတေဝနာပြညာရှိတဲ့စိတ်ကိုဖော်လို့ပြညာရှိတဲ့ပုဂ္ဂိုလ်ဖော်လို့ပူဇာသာပူဇာနဲ့ပူဇော်သိမ့်ပူဇော်တဲ့ပုဂ္ဂိုလ်ပူဇော်ခြင်းဒီမင်္ဂလာပဲပฏิပါတိသဘောသောတာသင်္နေလျောပတ်သောနေရာမှာနေရတဲ့အဲ့ဒါပဲမင်္ဂလာပဲသင်္နေလျောပတ်သောနေရာသာနာထောင်းကကုသိုလ်စေတီကုသိုလ်ကောင်းမှုတွေပွားများလို့ကိုစီပွားလူမွေးဘာသာရေးပြုလုပ်ခွင့်ရတဲ့နေရာဒီအဲ့ဒါပฏิပါတိသဘောပဲပုပ္ပိဇကတ္တပုညတာအတိတ်ကပြုတဲ့ကုသိုလ်ရှိရမယ်အတိတ်ကပြုတဲ့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကုသိုလ်လုပ်တယ်လုပ်နိုင်တယ်အာတ္တသမံပဏိတိဇပုဂ္ဂိုလ်ကိုကိုယ်စိတ်ကလေးကိုနှိမ့်ချထားပါကိုယ်စိတ်ကလေးကိုမာနထောင်လောင်းပြီးမထားပါနဲ့ဒါမင်္ဂလာဖြစ်တယ်အယံယံတိုင်းမှာစိတ်ကိုပြင်ရတယ်နော်စောင့်စီရဘောဓိစင်္သာသေပင်စဝိနည်းယောသာသူတိခိတော့ဘောဓိပင်စသေပင်စအတက်ပညာတင်ရတက်ရတယ်တတ်တဲ့တတ်တဲ့တတ်ပညာတက်ရ
ဝိနည်းကိုလည်းလေးစားရတယ်ဝိနည်းပိုင်းဆရာလည်းသိသိတဲ့ဝိနည်းကိုသိရတယ်။ဒါမင်္ဂလာတရားတွေပြီးတော့မာတာပိတုဥပါဒနာပௌဒ္ဒတာသင်္ကောမိဘတွေလို့ကြွရမင်္ဂလာသားသမီးတွေကိုလည်းကိုပြန်ဆောက်ချောက်တာမင်္ဂလာတို့တို့မင်္ဂလာတရားတွေပြည့်စုံဖို့လိုအပ်တယ်အနဝိဇ္ဇာနိကမ္မာတိအပြည့်မရှိတဲ့လူကိုလို့အပြည့်မရှိတော့သင်္ဝေဝါညာလို့လို့ရမင်္ဂလာပဲတဏိစာဓမ္မစေညာရဏိကသေဝနာဝိဇ္ဇနိကမ္မအနကုလဇ္ဇကောင်းရမလားမို့ကောင်းသောလောကလိုရတဲ့မင်္ဂလာပဲအသက်မွေးဝမ်းကြောင်းဆင်ကြသည့်မင်္ဂလာပဲပေကံဆွမ်းကြတာမင်္ဂလာမြတ်သောအကျင့်ကိုကျင့်သုံးရတာမင်္ဂလာညာတကဏိတာသင်ဆွေမျိုးပေါင်းသင်းတွေကိုပြင်မထားနဲ့ကိုကပစ္စည်းဥစ္စာရှိလာတဲ့ကသူတို့ပေကံဆွမ်းကြဆွေမျိုးပေါင်းသင်းတွေကိုဆွေမျိုးသူဆွေမျိုးချောက်ချောက်ရတယ်နော်အာရဒီဝိဒရီဘာဘာမိဇာပါဏာသတယံမောအာရဒီအထူးချောင်းခြင်းရမယ်။ဘာဘာမိဇာပါဏာသတိတော်သူမှာအထူးချောင်းခြင်းရမယ်။ဒါမင်္ဂလာပဲ။အာဘမတိဒောသသမိတုတရားတော်နဲ့မင်းလျော်မဏိပါနဲ့တရားတော်မိုက်ဆင်ဟာမဲတံမမိမိလတော်တတိတရားလက်ကင်တာမဏိပါဒါမင်္ဂလာတည်းပဲ။ဟုတ်တယ်လား။ဂါရဝစယုတိတဲ့တဲ့ပေါ်ယုတိတာမင်္ဂလာပဲ။နိဝါသောသမိမိစိတ်ကိုအမြဲတမ်းနှိရှားပြနေတာမင်္ဂလာပဲ။နိဝဒမင်္ဂလာတိအမြဲတမ်းစိတ်ကိုနှိမ့်ချနေရစိတ်ကိုထောင်လွှားပြီးမနေစေရအောင်နော်ကာရဝနိဝတန်တုတ်တိစာကတိညုတာတန်တုတ်တိစာရောင်ရဲတင်းတင်တက်ရမယ်ယသမြတ်သောပစ္စည်းတို့ရောင်ရဲတင်တာမင်္ဂလာပဲကတိညုတာကတဝိတေသူတော်ဘာတို့ရဲ့ကြီးစုကိုနားလည်ရတယ်သူတော်ဘာတို့ကြီးစုကိုနားလည်ရကိုစောင်းချောင်းဝတ်တဲ့ပုဂ္ဂိုလ်ကြီးစုပြန်လည်ပြီးနားလည်ရခန္ဒီစာသီခံရခြင်းမင်္ဂလာသီခံပါအရာတိုင်းမှာသီခံခွင့်လွှတ်ခြင်းတရားကိုအမြဲတမ်းထားခြင်းဒီတမင်္ဂလာတရားဘုရားကမဏ္ဍတရားတွေအားထုတ်တဲ့အခါမှာဘယ်လောက်ဝေဒနာတွေပေါ်ပေါ်ဘယ်လောက်ကျဉ်တန်းတဲ့ပေါ်ပေါ်ဒိဉ္ဉမွေးပေါ်ပေါ်လာတဲ့အာယုန်နဲ့ပေါ်မှာသီခံပြီးတော့ကြိုးစားခြင်းဒီတမင်္ဂလာပဲဒါသီခံခြင်းလောက်သီခံခြင်းလောက်ကောင်းတဲ့လက်နဲ့မရှိနေရာတိုင်းမှာတိကခွန့်လက်တင်ကျကိုအမြဲတမ်းထားသောဝဇတတာဆုံဆုံးမှလွယ်သောပုဂ္ဂိုလ်ဖြစ်ရမယ်ဆုံးမှလွယ်တဲ့ပုဂ္ဂိုလ်ဟာနေရာတိုင်းမှာမပင်မဘူးချမ်းသာတဏှိယသမဏနိစ္စတာနဲ့ယဟန်တံဃာတော်ဖူးနေရတာလည်းပဲဒါမင်္ဂလာပဲကာလ ినా ဓမ္မတဝနာတရားတော်မြတ်ကို나ကျူမြတ်တန်လိုက်ရတာမင်္ဂလာပဲ။ဒါလေးနဲ့ဓမ္မတခိစ္စတရားတော်မြတ်ကိုဆွေးနွေးရတာလည်းပဲမင်္ဂလာပဲ။နော်။တဘောစချွတ်ချွတ်ချင်ချင်ကျင့်ရခြင်းဒီတာမင်္ဂလာပဲ။ဓမ္မစရိယညတ်တော်အချင်းကိုသီလသမာဓိပညာတရားကိုကျင့်သုံးရခြင်းဒီတာမင်္ဂလာပဲ။အရိယာသစ္စာနဲ့တဏအရိယာသူတော်ကောင်းတို့ရဲ့အဆုံးမသစ္စာတရားကိုနားထောင်ရခြင်းဒီတာမင်္ဂလာပဲ။ထို့တို့ကဲ့သို့သောမင်္ဂလာတရားတို့အကျင့်တရားကိုကျင့်ကြံပွားများအထုပ်ပင်နေတဲ့ပုဂ္ဂိုလ်။ဘုဒ္ဓတာလောကဓမ္မစိတ္တန္တနကမအတောကဝိဒယဇံဖြေမံ။ဟော။ဘယ်လိုလောကရန်တရားနဲ့တွေ့ကြုံပင်ညာတော်လဲပဲမတုံ့လို့ဘူး။နော်။ဤတရားဓမ္မကိုကိုယ်တိုင်ကိုကြကြင့်ကြံပွားများအထုတ်နေပါကိုယ်တိုင်ကိုကြတကယ်ဘုရားအရိယာသူတော်ကောင်းကြီးဆုံးမတရားတော်အတိုင်လိုက်နာပြီးနေတဲ့ပုဂ္ဂိုလ်အင်းသုံးနေတဲ့ပုဂ္ဂိုလ်အပြည့်မရှိတဲ့ပုဂ္ဂိုလ်ပဲကုသိုလ်စိတ်နဲ့နေရင်လေဒီ38ပြန်မင်္ဂလာတရားတနည်းအားဖြင့်သီလသမာဓိပညာတရားဤကုသိုလ်အာယုန်တို့ပဲနှလုံးသားကိုတွေ့ထီးပြီးတော့နေတဲ့ပုဂ္ဂိုလ်ပါကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်ပဲထို့ကိုစကားကိုဘုရားကအနဝိဇ္ဇဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတဲ့အာယုန်နဲ့နေတဲ့ပုဂ္ဂိုလ်ဒီအနဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြည့်မရှိဘူး
ကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိကောင်းတာမှလည်းမအကျိုးပေးမှာပါကာယကံမှလည်းအပြည့်ကင်းမဲ့နေတယ်ဝစီကံအပြည့်ကင်းမဲ့နေတယ်ဘာဖြစ်လို့တော့မနှောကံဆိုတဲ့စိတ်ကလေးကိုကမ္မထံအာယုံတို့ပြန်တွေ့ထီချလို့ဘုရားစာကြည့်တော့အရိယာသူတော်ကောင်းကြီးများရဲ့အဆုံးမတရားတော်ကိုနာယူတယ်မှတ်သားတယ်သုံးသပ်တယ်ဆင်ခြင်တယ်ပွားများတယ်အားထုတ်တယ်စိတ်ဖြင့်လေမိမိစိတ်လေးလူတွေအမြဲမမဲကမ္မထာအာယုံသို့ဘုရားအဆုံးမနဲ့တွေ့တိပါများနေတဲ့ပုဂ္ဂိုလ်သည်ကာယကံမှာကျန်တန်းသောကာယကံသည်ဖြစ်တော့ကျန်တန်းသောနှုတ်ဝစီကံသည်မကျန်တော့လူလူတိမ်မွေးနှူးညာ။အော်တကယ်လို့ခက်ချမ်းညာလေးပြောတော့မယ်ဆိုတော့မယ်ဆိုတော့တတိနဲ့ထင်းလိုက်တယ်။မပြောခင်ငါကိုယ်တိုင်ပင်မနေပြီ။ဟောပြောတော့မယ်ဆိုရင်လေလူတယောက်ကမကျင်တဲ့စိတ်ပဲပြောတော့မယ်ပြင်တော့မယ်ဆိုတော့မယ်ဆူတော့မယ်ငေါတော့မယ်ဆိုရင်ကိုယ်ကိုယ်တိုင်အရင်ပင်မနေ။နှလုံးသွေးပူလောင်လာတာ။နော်နှလုံးသွေးပူလောင်တော့လေးချူမြန်လာတယ်ဒေါသကနှုတ်ကအရင်ပေါ်တာမဟုတ်ဘူးနော်နှုတ်ကကာယကံနဲ့ဝစီကံကအစပေါ်တာမဟုတ်ဘူးနော်ဒေါသစိတ်ကအရင်ပေါ်လာစိတ်ကပေါ်လာစိတ်ကိုကဒေါသအာယုံလေးဖတ်ခနဲ့ကပ်ပြီးလို့ဆိုရင်ဘာဖြစ်နံပါတ်1ရှူချိုင်းမှုမြန်လာတယ်လေးချူမြန်လာတယ်လေးချူမြန်တော့နှလုံးကိုမြန်တယ်နှလုံးကိုမြန်တော့ဦးနှောက်ကိုပို့တဲ့ကဦးနှောက်ကကောင်းတာဒီအယုံမယူပါမယူတော့ပါမကြည်မနဲ့တဲ့စိတ်တွေဟိုလင်းပိုးလင်းချက်ဖြစ်ရောက်ဒါဆိုရင်ကာယကံဒီခန္ဓာတကူလို့တောင့်တင်းသွားချတယ်စိတ်မှဒေါသအာဃာတဒီလွန်မှုနေပြီဆိုရင်ခန္ဓာတကူလို့တောင့်တင်းနေတတိထားကြည့်ကိုဒေါသပေါ်လာပြီဆိုကိုယ့်ကိုယ်တတိထားကြည့်ကိုလုံးပေါ်မှန်းကြီးမှမျက်နှာကြီးသွားကြည့်မျက်နှာကြီးညည်းရဲနေတာအသာဖြူတဲ့ပုံကိုယ်ရဲ့နှခမ်းဒီနီးရလာတာမဲလာမျက်နှာနေတဲ့ကျန်းတန်းနေတဲ့လက်တွေကိုကြည့်လိုက်လက်တွေကတောင့်တင်းနေတဲ့ခန္ဓာအနေနဲ့စမ်းကြည့်ခန္ဓာကိုတောင့်တင်းနေတယ်ဒေါသဆိုတဲ့အာယုံဟာကျန်းတယ်ကိုကျန်းတယ်ဗဇက်ကထွက်လိုက်တဲ့စကလုံးကလည်းပဲတစ်ဖက်သက်ပေါ်မှာနာမဆောက်အောင်ပြောတယ်နော်အဲ့ဒါဒီကုသိုလ်မဟုတ်ဘူးအကုသိုလ်နော်ဘာဖြစ်လို့အကုသိုလ်တွေဖြစ်နေတယ်လဲစိတ်ကိုမပြုပြင်ထားလို့စိတ်ကိုမဆုံးမဆုံးမမထားလို့စိတ်ကလေးကိုစောင့်စည်းမှုမရှိလို့ဟုတ်ကဲ့လားဒီစိတ်ကိုစောင့်စည်းတတ်မယ်စိတ်ကလေးကိုပြုပြင်ထားမယ်စိတ်ကလေးကိုနူးညံ့နေမယ်ဆိုရင်ဘယ်မူရပေါ့ပေါ့နှုတ်ပိုင်းနှုတ်မှာပဲပေါ်မို့ကိုယ်မူရပေါ်မို့ဘယ်လိုပဲဖောက်ပြန်ဖောက်ပြန်ဩခန္ဓာကိစ္စကသူ့ဟာသူဖောက်ပြန်နေပြီကိုဩခန္ဓာကြီးမကောင်းတဲ့ခန္ဓာကမကောင်းတာလေးပြနေပါပေါ်လားမမြဲတဲ့ခန္ဓာလေးကစိတ်ချမ်းသာတယ်ချင်းတကူမချမ်းသာပြန်တော့တခါနဲ့ခန္ဓာကိုယ်မူရဟာကြည်ဒီငင်ဖြစ်အခုခန္ဓာကိုမငြိမ်တော့ခဏတည်းနှုတ်ကတည်ငြိမ်နေတယ်ဒီနှုတ်ကကြမ်းတမ်းလာတယ်မငြိမ်တော့အပြောင်းလဲကိုစိတ်ပြောင်းလဲရင်ရုပ်လည်းပြောင်းလဲတယ်နော်ကာယကံနဲ့ဝစီကံကရုပ်နော်ဟုတ်လားမနောကံကစိတ်မနောကံဆိုတဲ့စိတ်အာယုံမှာကျန်းလိုက်ဆိုရင်စံကျင်းမဲ့အာယုံနဲ့တွေ့လိုက်တဲ့စံကျန်းတမ်းပြီဆိုရင်ကာယကံနဲ့ဝစီကံလည်းပါဖြစ်တယ်ကျန်းတမ်းတော့တာပဲအဲ့လိုနှုတ်ကျန်းကိုကျန်းစိတ်ကျန်းဆိုရင်တော့ဘယ်သူနဲ့နဲ့တက်မှာမဟုတ်ဘူးဒါမလိမ္မာသူနမိုက်တို့ရေလို့ပြောတယ်နာမလိမ္မာရေယုံနာတတ်တယ်နာလိမ္မာမယုတ်တဲ့တာလေနော်နာမေယုတ်ကခွေးပြစ်တတ်တယ်လို့ဆိုဒါကြောင့်မို့လို့လူတယောက်သူတော်ကောင်းဖြစ်သွားချာတယ်သူတော်ကောင်းကြီးအဲ့ဒါလို့ပြောခံရတဲ့ပုဂ္ဂိုလ်ကသူစိတ်ကိုစောင့်ကြည့်ထားလို့ဘဝဉ္ဇဉ်ကသူတော်ကောင်းလို့မြင်နေတာနော်ဒီစိတ်ကလေးကိုစောင့်ကြည့်ထားတယ်
ဖယားဆုံးမတရားတော်မြတ်ကိုနာယူမသားနေတယ်ဖယားကတပ္ပပပသာအကရဏကုသလသုဘသမ္ပဒသစိတပရိယောဓပနဣဒံဗုဒ္ဓနာသာသနာဖယားကမကောင်းမအကုသိုလ်တွေကိုမပြုနဲ့နော်ကောင်းတဲ့ကုသိုလ်ကောင်းမှုကိုပြုလို့စိတ်ကိုစင်ကြယ်သန့်ရှင်းအောင်တတိပ္ပံတရားနဲ့တို့ကြည့်ထားဖះစကားကလေလက်သွားဗျာအာဟုသူဖြစ်မဲ့အလုပ်တွေကိုကိုယ်လည်းမလုပ်နဲ့နှောင်လည်းမလုပ်နဲ့သူတစ်ပါးကိုယ်လည်းမလုပ်စင်နဲ့ကိုယ်လည်းမလုပ်နဲ့တဲ့အာဟုသူလုပ်တယ်အာမပေးနဲ့တဲ့အာဟုသူလုပ်မဲ့အလုပ်အာဟုသူလုပ်မဲ့အလုပ်ကိုအာပေးတဲ့ပုဂ္ဂိုလ်ဟာသူလည်းလူမိုက်ပဲလူမိုက်လူမိုက်ချင်းတဲ့တယ်လေလူသတ္တမလူသတ္တမချင်းတဲ့တယ်လူလိမ္မာလူလိမ္မာချင်းတဲ့တယ်ဟုတ်တယ်လားသူတော်ကောင်းစိတ်တွေပြောင်းလဲပြီးတော့သူယုံမှစိတ်ပြောင်းလဲပြီးသူတော်ကောင်းစိတ်ကိုရအောင်ယူလိုက်တဲ့အခါအလိုလိုသူဘုရားယဉ်ကျေးနေတယ်သိမ်မွေးနေတယ်လူညာသိမ်မွေးပြီးတော့ဒီတဲ့ပုဂ္ဂိုလ်မှန်သိမြအမြဲတမ်းအလေးကရုထားလေးစားတတ်တဲ့စိတ်အမြဲတမ်းရှိနော်ကိုယ်တော်စိတ်ရှိနေတဲ့ပုဂ္ဂိုလ်ကတစ်ဖက်သက်ပုံမှန်လေးစားတယ်။ကိုယ်တည်းအသက်ကြီးတဲ့ပုဂ္ဂိုလ်လည်းလေးစားတယ်၊ကိုယ်နဲ့ရွယ်တူပုဂ္ဂိုလ်လည်းလေးစားတယ်၊ကိုယ်နဲ့ငယ်တဲ့ပုဂ္ဂိုလ်လည်းလေးစားတယ်။ဒါဖြစ်လို့ဒီလိုစိတ်တွေဖြစ်သွားတယ်လေ။ဘာလို့အကျဉ်းတန်းကြီးဖြစ်သွား၊ကျဉ်းကျဉ်းတန်းတန်းစိတ်တွေပျောက်ကွယ်သွားတယ်လေ။ထို့ယရဏမိမိတဏ္ဍာမှာနှလုံးသားထဲမှာယရဏထိုက်သွားပြီးဘုရားအဆုံးမဘုရားဆုံးဘုရားတရားတန်ခါယရဏသုံးပါးရဲ့အဆုံးမတွေကိန်းသွားပြီးဆိုရင်ထိုပုဂ္ဂိုလ်ရဲ့နှလုံးသားယရဏထိုက်ပြီးယရဏထိုက်တဲ့နှလုံးသားပိုင်ရှင်ဒီအမြဲတမ်းလွှင်လန်းနေတယ်ကြည်လင်းနေတယ်တန့်ရှင်းနေတယ်နော်ကြည်လင်းတန့်ရှင်းပြီးနေတဲ့ကုသိုလ်စိတ်ဟာဘဝကိုလှတယ်နော်ယဉ်ကျေးလို့ဘဝလှပါတယ်ဘဝယဉ်ကျေးတယ်လူညံ့တယ်ထို့သို့စိတ်ကလေးဟာတန်တရာတစ်ဖက်ကန်းကိုကူးမြောက်လိုတဲ့စိတ်တွေဖြစ်လာတယ်31ဘုံဒီသောဤနေပေတဲ့ကနိဗ္ဗာန်ဒီသောတစ်ဖက်ကန်းကိုကူးမြောက်လိုသောစိတ်ဆန္ဒဒီအမြဲတမ်းညွက်လာတယ်အပေါင်းမှန်လို့ဟုတ်ကဲ့လားအကုသို့ဖြစ်မဲ့ပုဂ္ဂိုလ်ကိုမပေါင်းဘူးလीကုသို့ဖြစ်မဲ့ပုဂ္ဂိုလ်ပေါင်းလာတယ်လीတခြင်းတော့ကကိုယ်လည်းအာဟုသူဖြစ်ခဲ့တယ်သူတစ်ပါးတည်းအာဟုသူဖြစ်နေပေါင်းပေါ်ခဲ့တယ်ဒီနေ့မှဩငါပေါင်းမနေခဲ့ပြီရှင်းရှင်းပြင်လိုက်ရှင်းရှင်းသိလျင်ရှင်းရှင်းပြင်ညာလိုက်ပြီနော်ရှင်းရရမယ့်အာယုမန္တမြတ်တွေကိုလက်မခံစေနဲ့စိတ်ချမ်းသာအောင်စိတ်ချမ်းသာတဲ့အာယုလေးကိုပေါင်းသိပြီးတော့ဩဘဝမှာမိဘဆိုတာလဲခဏလေးတွေ့တာဆရာသမားဆိုတာလဲခက်တာခဏလေးလင်းနဲ့မယတာနဲ့အမိညီနဲ့ကိုမောင်နဲ့နှမဆိုခဏလေးငါမှာအဖော်ဒီထာဝရကိုသူပဲဘဝဉ္ဇဉ်ဘုကခဏအဖော်ဟုတ်လားတောကြကံကုန်ရင်သူလန်းသူသွားကြတာပဲကုန်တယ်သူလန်းသူကုန်သွားကြတာပဲအဲ့တော့မသွားခင်လေးမှာအစဉ်ပြေအောင်နေကြောင်းနဲ့တယောက်ဉာဏ်မဖြစ်နဲ့ပြဿနာမဖြစ်နဲ့နော်ဒေါသတရားတွေဘယ်တော့မှရှေ့ဆောင်မထားနဲ့အလိုဘအဒေါသအမောဟကုသိုလ်ဟိသုံးပါးကိုအမြဲတမ်းရှင်တွဲပြီးတော့နေနော်ကောင်းတဲ့စိတ်ကောင်းစေနာကောင်းလေးကိုမွေးထားတဲ့ပုဂ္ဂိုလ်ဟာကောင်းတဲ့အာယုံကကောင်းတဲ့ကျိုးပေးမယ်မကောင်းတဲ့အာယုံကမကောင်းတဲ့ကျိုးပေးမယ်နားလည်ရလားအဲ့တော့မိမိရဲ့စိတ်ထဲမှာကြည်လင်တန်းချင်အိုင်မဲ့တကောလုံးညံတဲ့အချုပ်ကြည့်တာကျုပ်ဒီသဘောလက်ခဏကိုကြည့်နိုင်ရင်သဘောလက်ခဏကိုကြည့်ဒီယုတ်ဒီနာဒီခန္ဓာကိုကြီးသည်မိမိဖြစ်ကြည့်တယ်လို့ဖြစ်ထားသလားဆက်စီလိုက်ကိုထားတယ်လို့ကခန္ဓာကနေသလားကိုဆက်နော်ခန္ဓာတကောလုံးမှာမြဲပြန်တဲ့နေရာလေးများရှိသလားသဘင်ဆန်ချောင်းကရှည်သေးလက်တဲ့အထိတကယ်လို့ချပွဲလိုက်မြဲတဲ့နေရာတပါတခုမှရှိဘူး
ချမ်းသာတဲ့နေရာလေးစပင်စံကြောင်းမှာရှိတဲ့လေတဲ့ကိုဒီချမ်းသာတဲ့နေရာလေးဘယ်နှမှာရှိပါလိမ့်ကြည်လိုက်မရှိဘူးမရှိဘူးနော်ဒုက္ခဆိုတာမြင်ငွေးလေးတော့ရှားလို့မတွေ့ဘူးမိမိစိတ်တိုင်းကြဖြစ်နေတဲ့အယုံကဘယ်မှာရှိလဲကိုထားတယ်လို့နေတဲ့ခန္ဓာကဟုတ်ပါရဲ့လားလို့ကိုပြန်ဆက်လိုက်ကိုဖြစ်ခြင်းလို့ဘာတခုမှမဖြစ်ပေးဘူးသူဖြစ်ခြင်းတည်းသိရင်တို့ဒါဖြစ်နေတာဖြစ်ခြင်းတို့ဒါပြနေတာဟုတ်ကဲ့လားခန္ဓာတကူလုံးမှာမိမိစိတ်တိုင်းညဘာတခုမှမရှိဘူးဘာဖြစ်လို့လဲလို့ဆိုအတိတ်ဘဝတုန်းကလည်းစိတ်တိုင်းညစီမံထားခဲ့တဲ့ခန္ဓာမှမဟုတ်ပဲမိမိစိတ်တိုင်းညစီမံထားတဲ့ခန္ဓာမဟုတ်ဘူးဆိုတော့ခန္ဓာကိုယ်ကြီးရလဲကိုစိတ်တိုင်းညမဖြစ်ဘူးအမြဲတမ်းလိုရင်းရော်ပြနေတယ်အိုပြနေတယ်ခဏခဏဆိုသလိုယောဂာတွေပြပြနေတယ်နောက်ဆုံးတနည်းနည်းမှာတေးပြအောင်မယ်ပါပြမယ်တေးပြမယ်နော်ကဲဘယ်မှာလဲနေဆာဘယ်မှာလဲဒုက္ခဘယ်မှာလဲအတ္တဘယ်မှာလဲမိမိသဘောဘာတခုမှမရှိတော်ဖရာကတော့ခန္ဓာညာဆိုင်သုံးညာဆိုင်လို့ပြောတယ်ခန္ဓာကိုညာလေးနဲ့စူးစူးဆိုင်ဆက်အထက်ခက်ပဲကြည့်ဘာစုဘာမှမရှိတော့ယောက်ျားလည်းမရှာလို့မရမိန်းမလည်းရှာလို့ဘုန်းကြီးသီလရှင်ရှာလို့မရဟုတ်ကဲ့လားခန္ဓာတွေဖြစ်လို့ခန္ဓာတွေပြက်နေတယ်ဓာတ်တွေဖြစ်နေတယ်ခန္ဓာဖြစ်ခန္ဓာပြက်ယုံဉာဏ်ဤခန္ဓာကိုဇက်ကံနဲ့ဇက်ကံနဲ့ဖြစ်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 ပြနေတယ်။ယုံဉာဏ်ခန္ဓာတွေဖြစ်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 ပြနေတယ်ပစ္စည်းပြနေတယ်။ဟုတ်ကဲ့လား။ဖြစ်တာလည်းခန္ဓာပြတာလည်းခန္ဓာ။ဖြစ်ပေါ်လာသည်မြတ်သောသင်္ခတတရားတို့အမဲမသိဖြစ်ပြီးအမဲမသိပစ္စည်းနေတယ်။ဒါဒုက္ခသစ္စာခန္ဓာကလေဘာသစ္စာလို့ပြောနေတယ်ဒုက္ခသစ္စာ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 ဒီမှာကြီးဒီမှာခန္ဓာဒုက္ခနဲ့ထင်းတယ်လို့မဟုတ်ဘူးဟဲ့ဆင်းရဲနေတယ်ဒီမှာကြီးစံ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 လို့ဘယ်သူကဆောင်ပြနေလဲခန္ဓာကပြနေသူတို့ကခန္ဓာကမဟုတ်ဘူးနော်အခုတို့တရားဟောနေတဲ့ခန္ဓာတရားနာနေတဲ့ဒီခန္ဓာကိုယ်ကြီးကပြနေတာပါဒီခန္ဓာကိုယ်ကြီးကအမှန်တမ်းပြနေတယ်တို့ကအမှန်ကိုအမှန်တည်းမကြည့်တတ်လို့သာမတွေ့လားနားလည်ပြီနော်ခန္ဓာကိုယ်ကြီးကအမှန်နဲ့ဘယ်လိုပြောနေသလဲဟေးကြည့်နိခန္ဓာကိုမမြဲဘူးနိခန္ဓာကိုဆင်းရဲပြနေနိခန္ဓာကိုပဲကိုယ်တိုင်မရှိဘူးနိခန္ဓာကိုနေသက်စရာတွေ့တာစရာဇုံမဲ့စရာမင်မောစရာသူပမရှိဘူးနာမရူပံဘေကဝေအနိစ္စံဟောနာမရူပံဘေကဝေဒုက္ခနာမရူပံဘေကဝေနတ္တနာမရူပံဘေကဝေအာတုပံဒီခန္ဓာကိုယ်ကြီးဟာမမြဲခြင်းသာရှိခန္ဓာတကိုယ်လုံးသည်ဆင်းရဲခြင်းသာရှိတဲ့ခန္ဓာတကိုယ်လုံးนี่ဘာတို့မှကိုယ်ပန်ကိုယ်တာအစိုးရစရာမရှိဘူးခန္ဓာတကိုယ်လုံးကတိမ့်တယ်ခြင်းမရှိဘူးတဲ့အပုပ်တို့တွေဒုလုံတော်နဲ့ဂိုထောင်ကြီးနဲ့တူတဲ့ခန္ဓာကြီးပါသွေးဘုတ်တွေပြည်ဘုတ်တွေမစင်ချင်းရင်ငယ်တို့မှာပြည့်နေတဲ့ခန္ဓာဆိုးကြီးပါခန္ဓာအကောင်းမဟုတ်ဘူးနော်အဆိုးခန္ဓာကိုဆိုးတာကိုကိုသိအဲ့ဒါတရားလို့ခေါ်တယ်ခန္ဓာကိုဆိုးပြနေပါလေကောင်းတယ်ကောင်းတယ်လို့ထင်ရင်အဲ့ဒါလမ်းချော်နေတဲ့ပုဂ္ဂိုလ်လမ်းလွဲနေတဲ့ပုဂ္ဂိုလ်နားလည်ပြီနော်ဒါကြောင့်မလို့အမှန်အရှိကိုအမှန်သိအောင်ကြိုးစားပဲလို့ပြန်ပြောပါအမှန်အရှိကိုအမှန်သိအောင်စူးစမ်းအမှန်ရှိကခန္ဓာ၅ပါးယုံနာ၅ပါးဟုတ်ကဲ့လားထို့ခန္ဓာ၅ပါးယုံနာ၅ပါးတို့သည်တရဇ္ဇကြိတ္တနဲ့ခန္ဓာကရှိရလားစက္ကန့်နဲ့ဖြစ်နေတယ်ပြည့်နေတယ်နော်တဇိတ်ကံလေးမှာတိတိတ္တခိုင်ခံမရှိမှာစက္ကန့်နဲ့ဖြစ်မြဲစက္ကန့်နဲ့ပြည့်နေတဲ့အမြင်မမတရဇာဖြစ်ပြီးပြည့်စည်နေတာတည်းခန္ဓာ
ဖြစ်ပြီးပစ္စည်းမှုသဘောနဲ့ကဏ္ဍကထိုးထွင်းညာတို့ဖြင့်မင်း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 ဒီတလေးကညာဟုတ်ကဲ့လားခန္ဓာအရှိညာဖြင့်ကြည့်သဘောပေါက်ပြီနော်အဲ့ဒါလို့ကြည်ပါများတော့မြင်မြင်ပါများမုညာဆုံညာဆိုင်တဲ့နေသည်တသံတရားလို့ဩနာတိရက်တဲ့ဘဝဟုတ်ကဲ့လားဒါရက်တဲ့ဘဝတို့ဩနာတိရက်တဲ့ဘဝတန္တရာခยีနာဖြစ်သွားပြီခยีသွားမဟုတ်တော့ခยีနာသွားပြီအနည်းဆုံးဓမ္မတဘုရသွားပြီဆိုရင်ခยีနာသွားပြီနောက်တဲ့တည်းမှာရှစ်တဲ့အပယ်လေးကိုတကားပိတ်တတ်တယ်ခန္ဓာဘဝကနေပြီးတော့6ဘဝလား9ဘဝတော့မကိစ္စပြီးပြီးတော့ရှစ်ဘဝပရိသန်နဲ့နေရထုံတာမရှိတော့အထာမမာတိယန္တိဆိုခြင်းကြောင့်နောက်တဲ့တည်းဖန်တန္တရာကြီးခန္ဓာကြီးမိမိတဏ္ဍထဲမှာမထမ်းရတော့ဘူးခန္ဓာလေးတော့ဝင်တော့ဝင်မိုးကြီးကိုမထမ်းရတော့ဘူးခန္ဓာထမ်းရတဲ့ဘဝကလူကြီးချမ်းသာကိုရသွားပြီဘဝတည်တံရသွားပြီအဲ့ဒါပါတော့နံလိမ္မာမှုလို့ရုပ်သက်တာဒါစိတ်ကလေးကိုပြုပြင်နိုင်သွားခဲ့လို့စိတ်ကလေးကိုစောင့်ကြည့်နိုင်ခဲ့သွားလို့ခန္ဓာကြောင့်ကောင်းကောင်းသိလို့ဒုက္ခသစ္စာမှမေက္ခသစ္စာတို့မေက္ခသစ္စာမှနိရောဓသစ္စာတို့ဆိုက်သွားရင်လူဝခေတ္တကဏအလေလာယချုပ်နတ်ပြီပေါ့နော်အလေလာယချုပ်နတ်အောင်ကြိုးစားကြပါပွားများကြပါအားထုတ်ကြပါဤခန္ဓာရဲ့ဒုက္ခသစ္စာကိုဖမတတဲ့မြောင်ကြည့်ဒုက္ခကိုမြင်လို့ဒုက္ခမို့လို့ဒုက္ခဆုံးကိုယုံထွက်နိုင်ကြပါစေလို့မေတ္တာပို့ရင်ကဲအရှင်တဏ္ဍာရီကုံဆုံးသွားခြင်းကြောင့်အိမိနာပုံညာကာမိနာဘုရားမြတ်စွာစေနရာတို့ဤဟောပေါ်ညွန်ပြဆုဆုံးမှအတော်တရားတော်တို့ကိုနာယူခြင်းမသားခြင်းသုံးသက်စင်ရင်ရသောကုသိုလ်စေရနာတရာဆုံးအားတို့ကြောင့်ဧကန္တသမိရာဂမိဒေါသမိမောမိဇာတိမိဇရာမိမရဏမိလောကမိပရိဒေဝမိဒုက္ခမိဒေါမနတဥပါဒမိတိဟုသောမိစေတတိတို့ဤခယံကုန်ခန့်ရာဖြစ်သောနိဗ္ဗာန်အိုခြင်းကိယနာခြင်းကိယသေခြင်းကိယနိဗ္ဗာန်ချမ်းသာသို့ဣတိဆက်ရောက်နိုင်အောင်ကြိုးစားအထုတ်နိုင်ကြစေကုန်ယတ္တိကဲကုသိုလ်တရားဒီရင်ဝယ်ပိုင်းပြီးတော့တလောကလုံးကိုဟိုနိမတိကသန္တလာဇန်တိကဤဘတဲ့တော်ဆက်လာကြကုန်သောမိခင်ဖခင်မိဟောင်းပေါင်းဘောမဆွေမျိုးပေါင်းတို့အားယနေ့ယခုတရားတော်မြတ်ကိုနာယီမတ်တဲ့ကုသိုလ်ကောင်းမှုကိုမြင်နေကြတဲ့သာဓုခေါ်ဆိုနေ၍စင်ရခြင်းဒုက္ခအပေါင်းမှလွတ်ကင်းနေကြပါစေလို့အာယုံပြုတာဤသောပြုရဤသောပြုရမြတ်ဘုံညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထောက်ချောက်ရောက်စေသောယနေ့ယခုအာဓုသမြမြတ်ဘာဂကိုမိဘစရာမျိုးတဟာနဲ့ကိုမဆောင်ချက်ကိုဆောင်နှက်ကအရင်စ၍ရှိသမျှအလုံးစုံဘုံ37ဖြစ်ဖြစ်သမျှရှိရှိသမျှဝေနေရတို့ရကြပါစေပေငါဝေသည်များတွင်သာဓုခေါ်စေသောကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသားအတော်မြတ်တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်မြတ်မြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသားအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသားအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကို
Vamya Vandaswa Pshin Tadu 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 Alla Pusini Bhajama Chandalu Sinya Yindoka Abhama Lugginlu Chandajingu Khandane Javati Okay, can I get that to where I get that to be more choppy, sing, chanty, body, ma.